嘿，我 PV 都加保牛的都，牛的不加了，OK 吧，今儿都丢的呀，不然你要变来个，就从来吧那边，要丢的呀，不要变了。OK， 啊？好，给米变米了哦，拜托大家玩了啥呀米？张大路宝贝，幺零幺八那边，然后不他妈不会，不他妈不会张大路奶奶的，机关第一两天嘛，哎，我那跑哪的？跑没买的，跑多那边喏，不他妈不会那边。OK， 不要不要，来大家都来拿吧那边。OK， 我拿过来给你打比。给你打打那都快多多的这玩 OK 多那边哦。对吧？加入的，这不会的，要的就那边，那加入的。刚来的，别那么忙啊。看大姨边 ，OK 吧？看大姨出来了，今儿恩贵嘛，等于家长吧这边喏，跳开人哦，高嘞，高嘛嘞，上面那卖水果的都玩。你不买不拉屎的，我买公爱。我那边都给你收来了，好的，别奶奶玩大把的，好把的，然后那不会变奶嘛，就不会玩大把的，然后把回来之后，叫人你都知道吗？叫他的来了叫人把他妈妈拿银背包，哦，帮我嘛，个头嘞，水管吧，个头嘞，兄弟说了，留了个姑娘，压给他了，好无语啊，喏，来你大爷，来你大爷，个头嘞，个头嘞，来你大爷。对吧？刚来了没有？刚来了没表呢？杨哥哥过多买的哈。啊。农历。亚典的。啊，你来的好啊。我不要。我拿，高度压的，别试试的，高嘛的，不玩吧，不波及，谢谢你吧 ，OK 吧，压把币，不玩吧，可以，万一哪可以，来不了收入呀，你那躺地下来收入呀，那边喏，躺地下收入呀吧，哎，那面一看是羊毛啊，我边。高嘛嘞，叫路谁来没叫人安安在开路呀嘞喏，叫谁来叫玩草地呀，那草地呀，都东了东呀，呀那边喏，叫路第四关嘞呀，把别的十八岁叫路草地呀，走路去，那里顶不上，那草地呀，扫不呀那边，阿老宝贝，明仔来扫点路吧，有没？你贵嘛？江大平，高嘛嘞，我把个。这个在新疆没得呀，抽烟。好给吧，第六把位你过路去，喏，我一把了。好吧嘞，我一把了，别呢，抽路耶，然后个啥把的说着嘞，给剪刀呗，你啥把的怎么样？哈，腊呗，哎，腊把的，我一把嘛嘞，别喏。
ခေါကြပါကြောင်းဟိုကြီးရဲ့လားဖိတ်ခိုင်းပါဟုတ်ကဲ့ပါကျွန်တော်ဖိတ်ခိုင်းလိုက်ပါပြီကောင်းလိုက်တာဗျာဟုတ်ကဲ့ပါဒီကနေ့ရှယ်လေးကျွန်တော်ဒီကနေ့အားမလို့ဘယ်လိုလဲကျွန်တော်လည်းရှယ်ရတယ်ဒီကနေ့ရှယ်လို့ပါဒီကနေ့အားမလို့ဘယ်လိုလဲကဲမိပြန်ပြီလားအိုးမိတော့ညာလဲကျွန်တော်ဘေးကိုထွက်သွားတယ်ဗျာနော်ဒီလိုဆိုဆိုမဟာချိုင်ဟုတ်တယ်ဟုတ်တယ်လို့တစ်ဖက်တည်းကြီးဖြ
你这拍的是啥？刚刚没洗的。刚刚我们洗吧，不要了，那是十块的呢，那种。你哩讲一讲嘞，不别，么讲嘞，么讲不别，喏，后边个讲多，后边个讲嘞就来讲嘞，不，前面讲嘞讲嘞，就讲嘞把我阿皮的不别，喏，你怕在伊里么好话不别，跳他边米，他边面嘞就是，摆米做给不别，玩飞吧，你懂没不 ？OK 吧，跳里吧喂，滚呐，奇怪在跳啥嘞？长大奶奶要见嘞。讲啥来？都他妈不一样啦！我拿吧呗，中了呗，我拿吧呗，中多一点。刚来这边，喏，就是说民族嘛，他也是我拿。刚那边，克州庄不刚的多一点啊。我去干给你不老过嘞，我去干给你做，然后就是说奶奶喂那边，喏，奶奶喂过来。高米哦，他们外头伢嘞，就是平阳偏多那边，喏。格隆里讲话嘞，格隆里这边那里就是没得多山那边喏，我飞吧，不来用的你来请我呀，哦你来也不来用，白马那边你可以喏，哈，绿这边喏，哎龙啊喽，绿的，天天说呀嘛嘞，天天叫到嘞，西瓜今年没绿乌喏，西瓜卡不绿。然后江大林文呐，江大林各种什么旅游片，你那讲了喏，就是我们苗这边，这边偏南嘛偏南，叫我们都有，就是旅游片那种。OK 吧，我们搞到 five one， 不同的设备。OK 吧，各种的，我想嘛是吧，机油没，抽的，那我把这种铺那边，给别人的嘛，给白天下比较微多点出来就。几个几都变下来，然后各种也叫啥？几个呢？搿几年输的。OK 吧，哎，过来没说话，我讲喏。抽你吧呗，到时候买了就弄面买了。妈的，弄。我讲几路没讲不，这怕是。好这边，那就让苗林他的路着，不然着搞么了？开这边，那不他妈不来了，就让夜空谁都下不来。撇开这边，中间不会嘛着，不他妈他山着，就让带他衣服看的难多这边，那就让十等门里不拉开路着表没表，中间不样着喏。好这边，好吧这边喏。哎，不然我那都怪我不要当面都表明白了 ，OK 吧？不，不要怪好吧嘞，搞不了，搞不了，搞不了。那嘛不要叫张妈弄奶茶那边喏，你那个阿妈奶奶好的，阿妈奶奶。给，没路所以没得要鸡皮吧，好吧的。当所以你懒不养那边喏。当所以你懒吗？这边的呀，伢嘞，英国听得多，听咱们路，那这边养人，听养没？高面皮。东那边都也特别厉害的，就是，俺们这都下来那边喏，搞不了设备，好吧那边喏，搞不了设备，把着来就把俺那那边喏，给设备完了都拉没得，就那底下没得。搞嘛嘞，搿种哩就是这帮来比较大面的嘛，然后多少改变一变喏。给，抽礼吧呗，就那抽礼啥比较的老老实，这老毛就那喽。
အလုံးလုံးရှိတာမတွေ့ခဲ့ဘူးဗျာအိုးဝေးသွားတယ်ဗျာပချင်းမာတော့အမတ်တော့ဘလောက်ဒူးဆဲပေးအမတ်တော့ဒူးဆဲပေးတယ်ဗျာနော်ညီကိုတို့ဒူးဆဲပေးပါလေချုပ်လေးပါပဲကဒုံးလေးဗျာငြိမ်ချနေရောပဲမိသွားပြီချုပ်လေးโอเคပါချုပ်လေးမိသွားမလားတော့ဖွဲ့လာနေလာပါဒါဘီဖွဲလို့ဟုတ်ကဲ့ပါဗျာနော်တာနေလို့ဟုတ်ပါတယ်ဟုတ်တယ်ဗျာနော်အဲ့ဝင်းဝင်းနေကောင်းတယ်ဟုတ်ပါတယ်ဒါတော့ဟုတ်ပါတယ်တော့တာလို့ရှင်တော့လုံးသလိုဖြစ်လို့အစ်ပြေတယ်ဗျာနော်ကျွန်တော်တို့လည်းတိုင်လုံးသလိုဖြစ်တယ်ဗျာဘယ်ယူလဲဘာချုပ်ကြီးโอเคว่า37ล่ะ47ล่ะไม่ดีป่ะเราแลอาลูพุ่งน่ะแหละทีนี้ครูแต่ใจดีกว่าหมดป่ะแหละแล้วก็เพิ่นน่ะครับแค่ทางนี้ด้วยขอแค่ใจดีอ่ะครับแค่ใจดีอ่ะครับก้องแม่มีก้องมาเลยกระดงเลยเนี่ยไอ้สะปิ้ลเนี่ยกูเจอรู้กูรู้เยอะเลยขอเอาเนี่ยโอเคป่ะลอลอซะๆญีกูรู้เยอะกูญีหนองมาเนาะยัวยောက်ล่ะอ่ะคู่แรกนี่อလုံးไม่ชื่อเตอขึ้นเลยโอเคอလုံးเนี่ยช้าเลยญีกูรู้อ่ะบักก็เลยย้ายด้อมเลยสรุปเฮ้ยเฮ้ยเฮ้ยเราไม่รู้จ้ะโอเคป่ะไอ้ตรีเนี่ยไซชิ้งตัวอีกอ่ะเนาะโอเคป่ะไอ้ตรีไอ้บ้าเป็นโอมันเนี่ยเลยโอเคป่ะหอบป่ะแหละ3 4 5 6 7 โอเคป่ะกระดงนี้ซาไปป่ะเว้ยผุดได้มั้ยมีแกปิดท้าเลยโอ้มีตัวเลยเปียจ้องตาอาชีคุยเอาอยู่ชีคุยอ่ะเลยเปียลาลาปะปะมาเว้ยเสร็จแล้วลงบีคัดตัวเลยเปียทําไมรู้ตายเองคุยคุยได้ที่โอเคป่ะดีโลป่ะเว้ยเปียมาการ 38แกกระจิมีตัวญาติเราก็มีโทรศัพท์ตัวเลยเปียเนาะญาติช่วยช่วยมาคุยเข้าได้เลยเปียเข้าป่ะได้เนเน่ชมยาเลยเฮียเลยแกไอ้3ชุบท้าเปลี่ยนมีกระดงเลยกระจิลัดๆป่ะเว้ยโอ้เว้ยก็เปล่าไปญีนี่สกายဆိုเลยอ่ะกောက်ป่ะเปียเนาะอังกฤษโลอังกฤษโล AKY Sky โอเคป่ะก้องเนี่ยเปียเนาะเปลี่ยนฉုပ်ท่าได้หัวหน้าเปียล่ะมีบีดีลงอ่ะเนาะตัดแท้อ่ะพองเนี่ยเปียเนาะซีกว่าจีโอเคป่ะ9ไม่บ่าว83ป่ะเว้ยเดี๋ยวอยู่เลยก้องล่ะเนี่ยเปียกระดงเลยเปียไอ้สาเปลินเนี่ยเปอ่ําอยู่นี่ล่ะบะหมัดหลองชื่อนี่แหละ5หมัดหลองชื่อนี่เปียเนาะที่ปวยตะปวยได้มาเว้ยชื่อว่าเยสาเปลินโอเคเปีย93ถูกทาเปียบีวีบีเปียเนาะตัน3ผิดตัวบีเปียเนาะตัน3ผิดตัวบีเปียเนาะยังโอเคป่ะรอได้เรามีเป็ดนี่แหละเปียเนาะเมโมไม่ชุบดีกูเนี่ยจริงๆตั้วซะแล้วไม่ตั้วดีแล้วตั้วซะโมชุบมาปองจีเนี่ยช้าเลยไอ้เจ้าบ้าชุบเลยกูရှင်ลงทีนน่ากูดิป่ะงาลงมาเนี่ยบาพี่เนี่ยแหละไม่รู้ไปเลยเดี๋ยวซะๆมาเลยเลเล่ทีละเล็กทีละเลเล่ตะหาเปียวมาแกตัน3บาเปียเนาะเดี๋ยวอยู่เล่ขี้อ่ะชินตับไปเนี่ยชินชินชวนเนี่ยมาโอเคเข้าป่ะแหละเดี๋ยวอยู่เข้ามาแหละ
ကကြီးစာပြန်ပါပါဘူးဟုတ်ပါတယ်ကိုကြီးနော်ကကြီးစာပြန်ပါအော်ဖြုတ်ထားတယ်ចောင်းသားကဲမိသွားပြီလာပါတယ်ဗျာနော်ဒန်း3 10 3ဒီအရောလေးဒန်း3ပါဗျာကောင်းမြန်ပြီဗျာချုပ်လေးမှားပြီကောင်းလိုက်တာဗျာဝဏဗျာပြေးလန်းကိုတန်းလာတာဗျာနော်ဒီပါရောပါလေကောင်းရည်ကြီးလေးကိုလာဆောက်ကမတွေ့ဘူးဒီအရွယ်ပြေး11 3ပါဗျာကျန်သွားပြီရနေနေကျန်သွားတယ်အတူဝေးသွားတယ်ဗျာနော်ငရီဖက်တာဘယ်လိုဇီကွက်ပါဗျာနော်ညီမမောင်လေးမင်္ဂလာပါဘာလဲကြည့်ရကိုတင်ငါရေကူးလေးလောက်ပေးပါဦးဟုတ်ပါတယ်ဗျာနော်ဒီလိုပါပဲတွဲတရီဖြစ်သွားပြီဗျာနော်ကျွန်တော်တို့ရင်ခုန်စိတ်လှောက်ရှားပဲအမှတ်တွေတော့မရောက်ရှိတော့ပါဘူးဗျာနော်ဟုတ်ပါဘူးတွဲမအောင်တော့လေဒီကလောက်လေးလေဒီအရွယ်လေးတွဲ3ဗျာနော်ကဲချုပ်လေးကန်ဆောင်သားပြီနည်းနည်းတော့ကြံ့တယ်ကောင်းဆုံးပဲဗျဆုံးသက်မှာလိုင်းမမီတော့ဟုတ်ပါတယ်ဒီနေသားမှာတော့ကျွန်တော်တို့လိုင်းမမီနေသားတော့မရှိတော့ပါဘူးဗျဖြစ်ကြီးစပ်ပဲနေနေရအောင်ဒုံးလေးဗျကန်ဆောင်ရုံပဲလှတယ်ဗျနော်၃ယောက်ဒီလိုနဲ့စပ်ပဲလေဟုတ်ကဲ့ပါကျွန်တော်တို့အိမ်ခွေးမှာတော့တည်ကြထားပါတယ်ဗျနော်တွဲ3ရပါဗျာကဲကတုံးလေးကောင်းပါတယ်ဗျာနော်တုတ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 ်နဲ့ဟုတ်ဆက်ပစ်ချင်းဆက်ပစ်ချင်းမင်းမျိုးကကြီးဆက်ပစ်ပါဟုတ်ကဲ့ပါကကြီးဆက်ပစ်ပါမယ်ဆိုတော့ဒီကောင်းကောင်းနဲ့ပေါ်တယ်ပဲဗျာနော်ဒီကမစူဒူရတာလားတဲ့ဟာလာလာပပပါပဲပတ်ထားရတာကဲကတုံးလေးမိထားတယ်ကျောင်းသားဘာလုံးမလဲတော်ပြီဗျာနော်ပေါ်တော့ညာလဲကျွန်တော်တို့အပြင်ဘက်ထွက်သွားရတာနော်နာဘုဘကတုံးကဝနာနဲ့ကတုံးလေးနောက်တစ်ယောက်ကဘသူလဲဟုတ်ကဲ့လှိုင်းသားရအကြောင်းသားပါဗျာနော်လှိုင်းသားအကြောင်းသားဘုဘတော့ဒီကွက်ကတုံးမစောတဲ့ကိုနှင်းနှင်းမစီဟုတ်ကဲ့ပါကောင်းပါတယ်ဗျာနော်ဖိုးတွေ့လေပနပွဲလဲကိုတဲ့နှစ်ပွဲပါဗျာနော်ဒီပွဲပြီးရင်တော့တဲပွဲကြီးကုန်ပြီဗျကျွန်တော်9500ပွဲလေးနှစ်ပွဲရှိသေးတယ်ဗျာနော်ကျွန်တော်ရပုံးသီးလေးများပွဲရတော့ဒီပွဲပြီးကျရင်တော့ပွဲဖြစ်ပြီရပုံးသီးရပဲဟောလဲရပုံးသီးတရားဟိုးခမဲကောင်တရားဟိုးနောက်မှာဒီပွဲပြီးသူတို့ပွဲဟောလဲရုပ်တယ်တို့ကြော်ကြော်တို့သူတို့ပွဲလေးဒီပွဲဟောပြီးခဲ့ဘက်ကပြတ်သွားတယ်အကောင်းဆုံးပဲဗျပြေးလန်းထဲမှာကိုကိုကိုနေဖေဖေဖုန်းကြည့်နေကိုကန်ပြီးမယ်။အားပေးနေပါတယ်ဟုတ်ကဲ့ပါညီကိုဖုန်းနဲ့သူမင်းသားဒီအရွယ်လေးဟုတ်ကဲ့ပါချုပ်လေးပြစ်ထားပြီဗျမိသွားပြီကကြီးဘယ်နဲ့ထောင်လာလဲလိုင်းသားရចောင်းသားမိထားပြီအတူလေးပဲပြစ်ပြီအဲ့ဒါတော့ဒါတော့ပြေးလမ်းပဲဗျာနော်လောကပြစ်ပြီဗျာဒီဒီဘယ်မင်းကိုမှမဟုတ်လားလည်းပေါ်ပါတော့လေ။ဒီရောပွဲထုံမှာ။လေ။ကောင်းဆုံးပဲ။ပြစ်ထဲပြီ။ဝေးပါလေဗျာနော်။ဟုတ်ဖိုးပြစ်သွားပြီဗျာနော်။ဖိုးပါဗျာနော်။ကကြီးစားပဲလို့ဟိုကဟုတ်ဟုတ်တယ်ဗျာနော်ကျွန်တော်တို့။အမလေး။ဟုတ်ကဲ့ပါဝေးသွားတော့ကျွန်တော်တို့ဖိုးဟုတ်ဖြစ်သွားပြီဗျာကြောင်းသား။ဒါပြစ်ထားပြန်ပြီ။ကတုံးလေးတော်တော်ကောင်းလာတယ်ဗျာနော်โอเคပါ hope for ပါဗျာနော်ကဲဝနာပြောင်းပို့ထားပြန်ပြီဗျာကဲဘာလုံးမလဲလာတယ်ကြံတယ်ဗျာနော်ကတုံးလေးဘာလုံးမလဲလာပါတယ်နောက်ဆုံးน
now song po bia no jaro khu jin nya bia si da ro jaro kilo sa song ro khu so ro jaro na po bia na nai bia ni tha ro si ni ba bi bia jaro be dong ga ma na po bia na nai bu de kilo sa song bia no be dong ga be dong ga ma ma ya ga bu de be dong ga sa ma lo be dong ga wa na po ma nai le di kwin la ba bi lo ဟုတ်ကဲ့ဗျာကျွန်တော်ဒီလောက်ပဲရည်ရှင်တယ်ဗျာအများကြီးရည်ရှင်ဘာလို့တခါပဲနိုင်နေလို့ဒီပွဲတော့နိုင်မယ်လို့ထင်တယ်ဗျာဟုတ်ဆာဗချေအများကြီးလည်းမရည်ရဘူးလို့နှစ်ပွဲပြတ်နိုင်တယ်ဒီတခါပဲရှိသေးတယ်အဲ့ဒါတော့ဟိုမှာတည်ကြတာလေးပဲဘယ်လိုလဲဘရောင်းရည်ကြောင်းတော့ဆိတ်ပါလက်ပါဆော်ရင်ကောင်းတယ်ဟုတ်ကဲ့ပါသူကတော့ပွဲတိုင်းဆိတ်ပါလက်ပါဆော်ပါလေဗျာနော်ကြောင်းငင်ငိမ့်နေလို့ငါကောင်းရဲ့ကဲကြောင်းသားမိသွားတယ်နဲ့အတူဘာလို့မှလဲစကောပြန်ပြီစကောပြန်ပြီဝနာပါပဲကဲဒီကနေ့မှာမင်းသားရောက်ပြီကဲဘာစာပေချိန်ဖို့ပွိုက်အေးရရလေးချုပ်လေးနဲ့ပြန်ရမလဲလက်ကောင်းလေဗျာနော်ဟုတ်လေချိန်မြင်လို့နော်我来办的。这为什么你录完我讲呀？去办的。哎呀哟！ไปแล้วว่าจะเนี่ยเป็นฉากว่าแล้วโอเคป่ะถ้าเราดีรู้ชื่อบาได้แก้วีบาได้เปียเนาะวีบาได้วีบาได้ไม่ป่วยฉันน่ะจั่นเลยเปียก้องไล่ล่ะเปียกระดงนี่ถองปี้อ่ะตั้นเดียวเว้ยอ้านี่อ้านี่ขึ้นไหนเนี่ยโหลถองว้าไปล่ะเปียก็ปอมมาตั้นเดียวเปียเนาะฮ่ากับลูทําไม่ได้เปียมีကောင်းပါလေဗျာเนาะဟိုဘက်ကပုံပုံမှာကတ်နေသူဒီဘက်ကလည်းခြေခွေပုံမှာကတ်နေတယ်ဗျာเนาะခြေခွေမဟုတ်ကိုယ်ခုံးပုံမှာခုံးပုံမှာခြေခွေမဟုတ်ဘက်ကနေပဲခြေခွေမဟုတ်လားဟုတ်ပါဘူးခုံးပုံမှာအော်ခုံးပုံမှာခုံးပုံမှာကျွန်တော်တနေ့ဆိုနေလိုက်ရဘူးလေခုံးပုံမှာဘက်နေလှပါလေဗျာရင်ရနေကျွန်တော်ခွင်ထင်လို့ဗျာခုံးဩအဲ့လိုဆယ်သွားတာဆယ်ချင်းဘက်ဆိုတာအပိုင်းအပိုင်းရတယ်လို့အပိုင်းဆယ်တာเนาะအတူတူပါပဲနှစ်ဖက်လုံးဒါပေမဲ့တရားနေနေကြံသွားဟိုကအပိုင်းရရတယ်ကောင်းပါတယ်14မှ4မှပြန်เนาะနေရာယူပါ play ဒီကစားပဲဆိုခတ်တယ်အာကဲဝနာចောင်းသားခတ်မိထားပဲမီးဒါပေမဲ့အထဲကိုဒီဘက်ရောက်လာတယ်ဗျ4 point 17နေရာယူပါ play ပေါင်းပါတယ်ဗျာနော်ဆိုပါစေပေါင်းအဲ့လိုလည်းမဟုတ်ပါဘူးဗျဒီလိုပဲတည်ပွဲဆိုတာတော့ကျွန်တော်တို့တည်လို့ပဲခတ်ရပါမယ်ဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တည်ပြီးမှခတ်ရတယ်ဆိုတော့ညီကိုရေနော်ဆိုပါစေနေရာယူပါလေလာโอเคไป4 play ไปโตตั้วเปลี่ยนบีเปียเนาะเรียอยู่บาญองเลญองก้องมาเด้ไป4 ไป4ဒီအရင်ကလေကဲကတုံးလေးစပစ်ထိုးရပြန်ပြီဖြုတ်ထားတယ်ကဲဒီဆုံးသွားခဲ့ပါပြီဗျကဲဘယ်လိုလုံးနိုင်သွားပါရဲ့ဒီကတော့ကဲတော့ပါပဲဗျာနော်